DPP ဒီဘက်အစီအစဉ်ကပြန်လည်ကြိုဆိုပါတယ်ဒီကနေ့ဆွေးနွေးနေတဲ့ခေါင်းစဉ်ကတော့တင့်ရဲ့အစားအစာနဲ့ဆေးဝါးတွေဘေးကင်းလုံခြုံရက်လားဆိုတာပဲဖြစ်ပါတယ်ခုနဒုတိယပိုင်းမှာကလေးចောင်းသားလေးတယောက်မေးသွားတာပြောသွားတာပေါ့နော်အကျော်နဲ့လှုပ်ထားတဲ့မုတ်တခုသူစားတယ်ပြီးတော့တန်တရားရှိလို့မီးရှို့လိုက်တဲ့အချိန်မှာမီးလောင်သွားတာတွေ့တော့သူစိတ်မကောင်းဖြစ်တယ်ဆိုတဲ့ကြောင့်အဲ့ဒါကို FDA ကတာဝန်ရှိတဲ့ဒေါက်တာကနေပြီးတော့ပြန်ပြီးတော့သူရှင်းပြခြင်းပါတယ်ဆိုလို့မီးရှို့ရင်မီးလောင်တယ်မီးလောင်တဲ့မီးလောင်တဲ့ဒါပလတ်စတစ်တင်တယ်လှုပ်ထားတယ်လို့ကောက်ချက်ဆွဲလို့တော့တရေတေကောက်ချက်ဆွဲလို့မရပါဘူး။ဘာဆိုတော့6သွေးတဲ့အခြေအနေတစ်ခုရယ်။နောက်ရှိနေတဲ့အပူချိန်တစ်ခုမှဆိုလို့ရှိရင်ဒါမီးလောင်နိုင်တယ်။နောက်စီကြော်လိုဟာမျိုးဆိုရင်စီရဲ့သဘောသဘာဝအရာကမီးလောင်ဖို့အားပေးတဲ့အရာဖြစ်တဲ့အတွက်ကြောင့်မီးလောင်တယ်ပေါ့။ဒါပေမဲ့လည်းအဓိကပြောချင်တာကခုနကဟိုပါပေါ့လူငယ်လေးဒီမီးရှို့ကြည့်တယ်ဆိုတဲ့ညမှာအရှိရလှုပ်ပြတဲ့သူရှိကောင်းရှိနိုင်မယ်ပေါ့ကျွန်မကဘာလို့ထောက်ပြခြင်းလဲဆိုရင်ဒီ social media တွေပေါ်မှာပြုမှုဆောင်ရွက်တဲ့ဟိုဟာလေးတွေတက်လာတာရှိတယ်ပေါ့နော်လှုပ်ဆော်တဲ့ဟာမျိုးလေးတွေဒီခါလေးကျရင်ဒါလေးတွေကပြည်သူလူထုတွေအတွက်ကိုထိတ်လန့်တကြားဖြစ်เสียအခြေအနေတွေနဲ့ရှိတယ်အဲ့တော့အဲ့ဒီမှာလည်းတခါထပ်ပြီးတော့ FDA ကဘာလုပ်နေလဲ FDA ကတမ်းမဲ့ကြည့်နေလားဘာမှမလုပ်ဘူးလားဆိုတော့ comment လေးတွေလည်းတွေ့ရပါတယ် FDA ကြည့်နေလားဟုတ်ကဲ့ကြည့်နေပါတယ်ဒါပေမဲ့ထိုင်ကြည့်နေရတော့မဟုတ်ပါဘူးဒီဟာရဲ့နောက်ွယ်မှာဘလို့တွေဘာတွေဘလို့ဖြစ်နေလဲဆိုတဲ့အရာအများကြီးကြည့်နေပါတယ်အခုဟိုကစင်ကာပူကဒူးမတ်ဟုတ်ကဲ့ပါရှင်အဲ့ဒီနေရာမှာလည်းကျွန်တော်တို့သတိပေးထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်ဆက်လက်ပြီးတော့လည်းဒါငြိမ်နေတာမဟုတ်ပါဘူးဆက်လက်ပြီးဈေးခွက်ထဲမှာလည်း sorry နေပါတယ်တက်ခွဲစစ်ဆေးဖို့ကိစ္စရပ်တွေလည်းဆက်လက်ပြီးဆောင်ရွက်နေမှာဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့အခုဘယ်လိုထိန်းချုပ်မလဲဆိုတာမသွားခင်ဒီဥပအုတ်ခိုင်ပေါ့အစားသုံးသူတွေဘက်ကနေပြီးတော့ခုနဒေါက်တာပြောသွားတဲ့အချက်တွေပေါ်မှာပေါ့နော်တချို့ဟာတွေကလည်းတကယ်ဖြစ်တာမဟုတ်ဘူးဒီ Facebook ပေါ်မှာအဆိုရှယ်မီဒီယာတွေပေါ်မှာတက်လှန်သလိုမျိုးတချို့ကလည်းဒီတိုင်းဖွာလိုက်တာပေါ့နော်ဆိုတော့လူလူအနေနဲ့ရောဘယ်လိုသတိထားသင့်တယ်လဲပေါ့ဘယ်လိုမြင်လဲစီကြော်မုံနေပေါ့ကျွန်တော်တို့ဒီလေဖောင်းမုံနေပဲပြောမလားအာလူကြော်တို့ငမုံကြော်တို့အဲ့ဒါတွေမှာတချို့ကပလတ်စတစ်ထည့်ကြော်တယ်လို့ပြောကြတာပေါ့ဒါကောလာဟလလည်းဖြစ်ချင်းဖြစ်မယ်ကျွန်တော်တို့တော့တခါမှတော့မမြင်ဘူးပေါ့ဒါပေမဲ့တခုထူးခြားတာတချို့အဲ့လိုမုတ်တွေကဖွင့်ထားလို့ရှိရင်အကြော်တခုဆိုကျွန်တော်တို့မနေ့ဝယ်ထားတယ်ဆိုညနေကျရင်ပျော့သွားဒါတွေကတော့ထူးထူးခြားခြား၃ရက်လောက်နေတဲ့အထိပျော့မသွားတာကိုတွေ့ရတယ်ပေါ့ဒါတခုထူးခြားချက်ပေါ့ဟုတ်ဟိုနောက်တစ်ခုကပြန်ကျော်စီနဲ့ကျော်တဲ့အခါမှာဒီ asset value တွေနည်းနည်းမြင့်တက်တတ်တယ်ဒီကျော်ရရဲ့ပေါ့အဲ့တော့ဒါမီးလောင်ရင်လောင်နိုင်တာပေါ့ဟုတ်ကဲ့ပါဆိုတော့ဒေါက်တာစီပြန်ပြီးတော့လှည့်ပါမယ်အဲခုနဒေါက်တာပြောသွားတဲ့အထက်မှာကျွန်မတခုလေးသတိရတာပေါ့ဒီခလေးတွေရဲ့မုတ်တွေနဲ့ပတ်သက်ပြီးចောင်းမုတ်ဈေးတန်းတွေကြာတော့ဒေါက်တာတို့တကယ်ပဲလက်တံရှည်ရှည်နဲ့ထိထိရောက်ရောက်စစ်ဆေးနိုင်ရလားဒေါက်တာလာစင်မှာသူက plan ကိုရှိပါတယ်သူတိုင်းနေပြီနဲ့အားလုံးဒီဟိုရွာတွေအထိကိုတစ်လောက်နှစ်ကြိမ်နှစ်ကြိမ်စစ်ဆေးခိုင်းတာပါတယ်အကုန်လုံးဟို report တွေလည်းတက်တယ်ရှိရ sample တွေအားလုံးလည်းရောက်နေကျွန်မတို့လည်းစစ်ဆေးပြီကျွန်မတို့ FDA တခုတည်းမဟုတ်ကျောင်းဆရာကြီးတွေနဲ့ကျောင်းသားမိသားတွေအကုန်လုံးပူးပေါင်းပါဝင်မှုကလည်းအရေးကြီးပြန်ရောကျွန်မတို့အနေနဲ့ဒီအစားတော့ကမကောင်းဆိုပြီးကျွန်မတို့ကသူတို့ကိုပြောတဲ့အခါမှာသူတို့တွေကနေဒါတားဆီးရမယ်ဟုတ်ပါရဲ့ကျွန်မတို့မှာကတော့ဒီဆိုင်ကိုပိတ်လိုက်ဖယ်ပေးပါဆိုပြီးတော့လုံးလို့ကတော့မလွယ်ပါဘူးဒါပေမဲ့ဒီလိုလက်ဆောင်လုံဆောင်မှုရှိမရှိကိုလည်းကျွန်မတို့ကနောက်တစ်လနှစ်လနေပြန်ပြီးတော့ assessment တော့သွားပါတယ်ဒါပေမဲ့အခုကကျောင်းဝင်းတဲ့ဟာကိုဆိုင်နေရွေးဖြစ်နေတော့ကျောင်းပတ်ဝန်းကျင်ကဆိုင်နေရောမစစ်ဘူးလားဆိုပြီးတော့လာပြီး complain နေရောရှိရပေါ့အဲ့ဒါနေပဲအခုဒီရှေးလာနေစပြီးတော့ကျောင်းပတ်ဝန်းကျင်ကဆိုင်နေကိုလည်း spray check လုပ်မယ်ကျောင်းဝင်းတဲ့ဆိုင်နေကိုလည်းလုပ်မယ်ဆောင်းတကင်းစစ်မယ် plan နေတော့ရှိပါတယ်ပေါ့နော်လမ်းမေးဆိုင်ကိစ္စတွေကြတော့ဒေါက်တာတို့လက်လှမ်းမိရလားဒေါက်တာတို့ရဲ့ထိန်းချုပ်မှုအောက်ထဲမှာရှိလားလမ်းမေးဆိုင်ကလည်းရန်ကုန်မှာအရန်အောင်များတာဟုတ်ပါတယ်အဲ့လမ်းမေးဆိုင်ကတော့တကယ်တမ်းကတော့စီမင်းသားရနေပြီးလိုင်စင်ချပေးရဖြစ်နေပေါ့နော်ဒါပေမဲ့အခုရန်ကုန်မြို့တော်မှာဆိုရင်တရုတ်တန်းကိုဟိုဘက်ကပြောင်းလိုက်တော့လीအဲ့ပြောင်းနေချိန်မှာကျမတို့ကဘယ်လိုပါဝင်ရလဲဆိုတော့ဟိုတန်ရှင်းမှုကျင့်စဉ်ပေါ့နော်ဟိုအဲ့လက်ဆေးရတော့ပါတော့အားကျမတို့ကပညာပေးတာကျမတို့တွေခေါ်ပြီးတော့ပေးတယ်သူတင်ပါတယ်ဒေါက်တာဆိုတော့ဒေါက်တာကိုအလှည့်ပေးခြင်းပါတယ်ခုနဒေါက်တာလည်းပြောသွားတယ်အဖွဲ့အစည်းတွေရဲ့တာဝန်ရှိတဲ့အဖွဲ့အစည်းတွေပူးပေါင်းဆောင်ရွက်မှုအားဆရာလည်းပြောပါတယ်နောက်တစ်ခုကလူထုအသိပညာမြင့်တက်ဖို့ဘာတွေလုပ်ဖို့လိုမယ်လို့ထင်လဲဆရာ။ကဲလူထုအသိပညာမြင့်တက်တာတဲ့ကိုခုန FDA အပိုင်းနဲ့စီပင်လို့ပြောသွားပါတယ်။ဒီဈေးတွေကတချို့ကဒါစီပင်ရဲ့ territory ပါ။သူတို့အနေမြင်သူတို့စစ်ဆေးရမယ့်အပိုင်းတွေရှိတယ်။ဆိုတော့ကိုစီကိုတောင်ကိုချေပေးမှုလို့ပါတယ်။လူထုကလည်းပညာပေးဖို့ကအဓိကအရေးကြီးပါတယ်။အဓိကလူထုကပြပအတွင်းတဲ့ဟာတွေပါတွေကိုတေချာ expiry date ကိုကြည့်တတ်ဖို့လို့ပါတယ်။ဒီပါဝင်တဲ့ဟာတွေကိုထိန်းချုပ်ဖို့လည်းလိုပါတယ်ထိန်းချုပ်တဲ့ဟာကလည်းအခု FDA က labeling နဲ့လုပ်ဖို့
လုပ်နေပါတယ်ပြည်တွင်းမှာလုပ်နေတဲ့အကျော်အလော်တွေဘာတွေကလဲအစားအသောက်ကိုကင်တဲ့ food handle ကုနာဟာတွေကိုတေချာတင်နှံပြဖို့လိုပါတယ်ဒီဟိုနှာခေါင်းအုပ်ထားတာတို့လက်အိတ်ဆွတ်တာတို့အမိုက်ပုံးဖုံးထားဖို့ ਨੇ တုံးတဲ့ဟိုအသာသားဆင်းတုံးကိုဟင်းနှီးဘက်တို့တည်တည်လို့မတို့ဒါတွေကအတိတ်ကအခြေခံကိုတင်လိုက်ရင်တော်တော်များများဒီဘေးထွက်ဆိုးကျိုးဖြစ်တာတွေဟာအဓိကဒါကြောင့်ဖြစ်တာပါအစအစတက်တက်တယ်မဟုတ်ပါဘူးလက်မစေးတာမတန့်ရှင်းတာဒီလက်တော့ပွားနဲ့ပြန်တော့တာအမှန်ဆိုစက်ခုနဲ့တော့ရပါတယ်ရေမရှိဘဲနဲ့ရှိတဲ့အိုးလေးနဲ့ပုဂံနေခွက်ရောက်ပြီးဆေးဓာတ်တွေကိုတော့ပြည်ပမှာမရှိတော့ပါဘူးစက်ခုဟာနဲ့ပလတ်စစ်ဇိုးနဲ့လုပ်ပြီးတခါတည်းပစ်လိုက်ပါတယ်ဒီတန့်ရှင်းရေရင်တို့ခြင်တို့ဒီကြွက်တို့ဟာအဓိကဒါပါဆိုဓာတ်တွေနဲ့ပေါင်းသွားပြီးတော့ဘေးဆုံးကြတော့ဒီအစားအစာထုတ်လုပ်တဲ့လူပဲဖြစ်ဖြစ်ဟိုကင်တဲ့လူပဲဖြစ်ဖြစ်အကုန်လုံးကိုညှိုးထိုးကြတာပေါ့နော်ဒါအားလုံးကပူပေါင်းဆောင်ရွက်ပြီးတော့လုပ်မှာပဲရမှာပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆိုတော့ပြည်သူလူထုကရောကိုစားလိုက်တဲ့အစားအစာကိုတောက်လိုက်တဲ့ဆေးရအန္တရာယ်မဖြစ်အောင်သူတို့ကရောဘာတွေသင်ထားတဲ့တယ်လို့မြင်လဲဟုတ်ကွန်ဆူမားကရောအများရမှန်နေဆရာမဒါပြောလို့ရှိရင်ဒါပေမဲ့သူ့မှာတာဝန်ရှိရနော်ဒါပေမဲ့ကွန်ဆူမားရတယ်ဒါပေမဲ့သူ့မှာတော့တာဝန်ရှိတယ်လူတွေမှာတာဝန်ရှိဘူးတာဝန်အဲ့ဒါပေမဲ့တာဝန်ရှိတယ်လို့ဘာလို့မြင်နေမှန်သူကပတ်စံပေးပြီးစလောက်ရတာပတ်စံပေးပြီးစားရတာဒါပေမဲ့ဒီစားတုံးသူမှာရှိတဲ့တာဝန်ထပ်ဆောင်မှုဆိုတာလည်းရှိရတယ်အဲ့တော့အဲ့ဒီအတွက်လည်းပဲကျွန်တော်တို့တာဝန်ခံတဲ့လူတွေပေါ့ဆောက်တော့ကျွန်တော်တို့အစိုးရပေါ့ဆိုတော့ကျွန်တော်အစိုးရပဲပြောရမှာပါအစိုးရဆိုတာပြည်သူကို service provider ပါအဲ့တော့အဲ့ဒီအချိန်မှာဒီကွန်ဆူမားပေါ့စားတုံးသူတွေရအသိဉာဏ် education ရအားနည်းနေသူ့မှာတရားကိုလောက်ရမယ်တာဝန်လောက်ကိုလောက်ရမှာဒါကျွန်တော် national အမျိုးသားရေးကျွန်တော်ဟိုကျွန်တော်ပြောမယ်တာဝန်တရားဖြစ်တယ်ဆိုတော့အခုပြည်သက်တွေကိုအထည့်ပေးခြင်းပါတယ်ဒီနေ့ဆွေးနွေးခဲ့တဲ့အားလုံးပေါ့နော်ဒီအစားအသောက်ကိုဆေးဝါးရောဟုတ်ကဲ့ဆွေးနွေးကြတာရှင်ဟောပေါ့မိခင်တယောက်နေနဲ့ကျမတို့ကဟိုပေါ့မိဖို့ကြောင့်ကိုကျမတို့ကဆေးကန်းတစ်ခုလိုပဲသဘောထားချင်တာပေါ့နော်အခုကကျတော့ကျမတို့ရဲ့မိဖို့ကြောင့်ကအစိတ်ခံဖြစ်နေပေါ့နော်ကျမတို့ကအမြဲတမ်းဈေးသွားတဲ့အခါမှာလည်းအသီးနှံအစားအရန်ကိုစိုးဝါတဲ့အနေထားတွေကိုတွေ့နေရတယ်ပေါ့နော်ပိုသက်ဆေးသုံးဆွဲမှုပေါ့နော်အဲ့ခါတွေလည်းအရန်တွေ့ရတဲ့ဟာကိုဟိုကထပ်ပြီးတော့ဈေးရောင်းချသူတွေရဲ့ထပ်မှန်ပြီးတော့စိုးဝါစွာဥပမာချင်းဈေးဘူးဖြန်းတာအစားမလကာသီးကိုပေါ့နော်ယင်မနာအောင်ပေါ့နော်အဲ့လိုမျိုးတွေထပ်ပြီးတော့တွေ့ရှိရတယ်အဲ့ခါမှာဟိုပေါ့ဈေးဝယ်တဲ့သူတရားရောအဲ့ဒီလူတွေကိုတရားစွဲလို့ရသလားကျမတို့ကလေအဲ့လိုမျိုးလေးလည်းသိကျင်နေပါတော့နော်ကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ပြောချင်တယ်ကျွန်မမေးစင်တာကကျမတို့ဒီနိုင်ငံမှာရှိရပါတော့ FDA ထောက်ခံချက်ရပြီးသားစားသောက်ကုန်တန်းကိုကျမတို့ဘေးကင်းလုံခြုံပြီးစိတ်ချစွာတကယ်စားသုံးလို့ရပါသလားဟုတ်ကဲ့ပါဒီကိုပိုင်းမှာခြေသေးပါမယ်နော်ဟုတ်ကဲ့အစိုးရရဲ့တာဝန်ရှိသူတို့ရဲ့အနေနဲ့ဒီလိုမျိုးဆံမမီတဲ့ဈေးဝယ်တွေထုတ်လုပ်မှုတွေနဲ့အဲဈေးကွက်တွေမှာစိုးစေးတွေတုံးပြီးရောင်းချနေတဲ့စားတောက်တွေကိုထိန်းချုပ်ပေးဖို့အတွက်တို့ဘယ်လိုစီမံချက်တွေနဲ့ဘယ်လိုလှုပ်ဆောင်မျိုးဘယ်လိုလှုပ်ဆောင်ချက်တွေထားပြီးတော့လှုပ်ဆောင်သွားမလဲဆိုတာကိုသိချင်တယ်ဆိုတော့ဒေါက်တာနဲ့ပဲစလိုက်ပါမယ်ကျမတို့နှိကုံချုပ်ပေါ့နော်FTA ကဒီနှစ်ကို safety year ဘေးကင်းလုံခြုံတဲ့နှစ်ဆိုပြီးတော့သတ်မှတ်ပြီးတော့ဆောင်ရွက်နေတာလေးရှိပါတယ်ဆိုတော့ဒါတွေကဘယ်လောက်ထိရောက်မယ်လို့ဒေါက်တာမြင်လဲနည်းနည်းရှင်းပြပေးပါတကယ်ဆိုရင်ကျမတိရတော့ FDA 2014ခုမှာ2013 August မှာဦးစီးဌာနအဖြစ်ပြောင်းလဲဖွဲ့စည်းလိုက်တယ်ပေါ့အဲ့ချိန်ကစပြီးတော့မှလူတို့ပြီးခံရတယ်2015နေပြီးတော့15တုံး5နှစ်အခုအချိန်နဲ့စလို့ရှိရင်ပြည်သူလူထုအားလုံးဒီဘယ်ဟာကိုမစားသင့်ဘယ်ဟာကိုစားရမလဲကျွန်တော်တို့လုံးလုံးမဟုတ်ဘက်မှာလဲ formulary ရှိရဆိုတာတည်သွားပြီးငွေသီးမှုမှာလဲ aflatoxin ရှိရဆိုတာတည်သွားပြီးသိပညာရောက်ပါတယ်ဟုတ်တယ်အဲ့အတွက်ကျွန်တော်ဂုဏ်နဲ့ယူရဝန်နဲ့မြောက်တယ်နောက်တစ်ခုကကြတော့သူတို့ရေပူပေါင်းပါဝင်မှုပေါ့နော်ပို့ပို့ပြီးတော့တိုးလာတယ်အခုဆိုလို့ရှိရင်အဲ့ဒီဆေးဆိုင်ကိုဖမ်းပြီးပြီဒီဆေးဆိုင်မှာ without license ရောင်းနေပေါ့နော်ကျွန်တော်တို့ registration မရှိဘူးရောင်းနေနောက်တစ်ခါသူရောင်းနေဆိုအဲ့ဒီကိုက customer ကသတင်းပေးတယ်သူတို့သတင်းမပေးလည်းပဲကျွန်တော်တို့မှာ supply check ကတော့အမြင်တယ်ရှိရပေါ့လာစဉ် plan နေနဲ့လုပ်ပြီးတော့ကျွန်တော်တို့ကအမြင်တယ်စစ်တယ်ဒါပေမဲ့ plan ချားလေးမှာတော့မလိင်လစ်တလို့လုံနိုင်တဲ့ဝိသမလောဘကြောင့်ပေါ့နော်အဲ့ဒါလေးဆိုရင်သတင်းပေးရင်သတင်းပေးရလူရှိတယ်အဲ့လိုလုံတဲ့သူတွေကတော့သူကတာဝန်ယူမှုတာဝန်ခံမှုမရှိပဲသူရဲ့ဟိုအဲဝိသမကြောင့်လုံသူရှိသလိုတချို့တွေကလည်းကိုထင်ပေါ်ကြော်ကြားရင်ပြီးရောဆိုရောမဟုတ်မှန်သတင်းတွေလွှင့်တဲ့လူတွေကလည်းရှိရပေါ့နော်ဒီအစိုးရတာဝန်ရှိတဲ့လူအနေနဲ့လုံမယ်ဆိုလဲကျမလည်းပြည်သူတယောက်ပဲကျမမှလည်းကျမရဲ့ကောင်းစေရဲ့ခံယူချက်ရှိသလိုအများပြည်သူမှလည်းရှိစေချင်တယ်ပေါ့နော်ဒီလိုပဲလက်တွဲပူးပေါင်းပါဝင်တဲ့ဟိုဌာနတွေအားလုံးနဲ့ government organization တွေရောပေါ့အကုန်လုံးကပြည်သူလူထုရဲ့ mindset ကိုလည်းပြောင်းအကုန်လုံးပေါ့နော်ပူပေါင်းပါဝင်ပြီးတော့တကယ်ကိုလေဟိုစေတနာအရင်းခံနေလုပ်မယ်ဆိုရင်တော့
ခဏလေးနဲ့အောင်မြင်မယ်လို့ကျွန်မထင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒေါက်တာဆိုတော့ဟုတ်ကဲ့ဒေါက်တာမောင်မောင်လေးအောင်လုပ်ငန်းရှင်တွေဘက်ကဘာတွေလုပ်ဖို့လိုလဲဟိုလုပ်ငန်းရှင်တွေကလည်းအတိတရားနဲ့သူဟိုစံမိတဲ့စေဝါဟိုပြည်ပမှာမြန်မာနိုင်ငံပွင့်လင်းလာတယ်ဒီမိုကရေစီလမ်းကြောင်းပေါ်မှာသွားနေတဲ့အတွက်ဒေသမှာတော်တော်လေးနာမည်လေးရလာတာပေါ့နော်ဟိုနိုင်ငံရေးကလွယ်လို့ပေါ့ဒါဟိုတော်တော်များများကနိုင်ငံပေါင်းစုံကဝင်လာကြပါတယ်ဒါလေးတွေကိုလုပ်ငန်းရှင်တွေကလည်းတောင်းဝန်ယူဖို့တောင်းဝန်ခံမှုရှိတဲ့ကုမ္ပဏီတွေရဲ့စေဝါတွေရဲ့စေဝါပစ္စည်းပတ်သက်တဲ့ပစ္စည်းတွေရဲ့အစားအသောက်တွေကိုတောင်းဝန်ယူမှုတောင်းဝန်ခံမှုဟိုရှိစွာနဲ့သွင်းဖို့လိုပါတယ်အခုသွင်းနေတဲ့ဈေးတော်တော်များများမှာ due diligence ဆိုတာရှိပါတယ်ချက်ချင်းပြဿနာတစ်ခုခုပေါ်တယ်ဘေးထွက်ဆိုးကျိုးပေါ်တာနဲ့တည်င်းပို့ရပါတယ်ဒါမျိုးတောင်းဝန်ယူမှုတောင်းဝန်ခံမှုရှိတဲ့ဆိုတော့ကိုသူတို့သက်ဆိုင်ရာထုတ်လုပ်တဲ့လူရဲ့ FDA ကိုချက်ချင်းပို့ရပါတယ်အကုန်လုံးကတပြေးပြေးနဲ့ဒီမီဒီယာတွေကြောင့်ပေါ့နော်ဒီ Facebook တို့ Social လူမှုကွန်ရက်တွေကြောင့်တော်တော်လေးတပြေးပြေးတိုးတက်လာပါတယ်လူတွေရဲ့ဘုသူတာ knowledge ပေါ့တက်လာပေါ့ကဒါဖြည်းဖြည်းတင်တော့လာပါမယ်တိုးတက်တဲ့နိုင်ငံကြီးတွေတောင်မှဒီပြဿနာရှိပါတယ်နောက်တော့ပြည်သူကလည်းဒါကိုခုနဒုတိယကြီးပြောလို့တင်ပြဖို့လိုတယ်သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေဟာလေသူ့လေသူ့ထိုးပဲဘယ်ရောက်ဆိုပြီးမဟုတ်ပဲနဲ့တယောက်နဲ့တယောက်ကချိတ်ဆက်ပူးပေါင်းဆောင်ရွက်ပြီးတော့သူ့အပိုင်းသူ့ကန္တာနဲ့တောင်းဝန်ယူမှုတောင်းဝန်ခံမှုရှိလာရင်ဒါဖြည်းဖြည်းနဲ့ဟိုဆိုချုပ်ငင်းသွားနိုင်ပါတယ်စားသုံးသူတွေဘက်ကရောဘယ်လိုအကြံပြုချင်တာရှိမလဲပို့ပြီးတော့ဘေးကင်းလုံခြုံဖို့ food safety မဖြစ်တဲ့ကိစ္စမှာနံပါတ်1အချက်ကဆင်းရဲမွေးတယ်ဒုတိယတစ်ချက်ကဘာလဲဆိုတော့ဥပဒေတရားဥပဒေစိုးမိုးမှုမရှိတာပေါ့အဲ့ဒီတရားဥပဒေစိုးမိုးမှုမရှိတဲ့နေရာမှာလဲဥပဒေရဲ့အားနည်းချက်တွေလည်းရှိပါတယ်ဥပမာကျွန်တော်တို့အိန္ဒိယချင်းတရုတ်နိုင်ငံမှာဆိုရင်မတမာတဲ့ဒီအစားအသောက်မှာဒီအန္တရာယ်ရှိတဲ့ပစ္စည်းတွေရောတာပါညာဆိုရင်တသက်တကျွန်းလို့ထောင်နှစ်20လို့10နှစ်လို့ချပစ်တယ်ကျွန်တော်တို့နိုင်ငံမှာတခါမှအဲ့ဒါမျိုးမချအောင်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအမျိုးသားအစားအသောက်ဥပဒေမှာလဲကျွန်တော်တို့ကဒီနေရာကနေအကြံပြုချက်ပြည်မှုပြစ်ဒဏ်ပိုင်းလေးတွေပြင်ဆင်ဖို့ဟိုငွေတန်ဖြစ်စေထောင်နှံပြစ်စေလို့ပြဋ္ဌာန်းမယ်အစား10နှစ်ထိထောင်နှံတမျိုးမျိုးချမှတ်ရမယ်အပြင်ဆိုတာမျိုးပေါ့တော်တော်တင်ထားတဲ့မူကြမ်းပါပေါ့နော်ဟုတ်ကဲ့အဲ့ဒီတော့ထိရောက်တဲ့အဲ့ဒါလဲဒါအမျိုးသားအစားအသောက်ဥပဒေလဲပြင်ဆွဲနေတယ်လို့ကျွန်တော်ကြားပါတယ်ကူစားသုံးသူကောက်ွယ်ပြီးဥပဒေမှာလဲလုပ်ငန်းရှင်ကိုကောက်ွယ်တဲ့ပုံမှန်တွေကိုပယ်ဖြတ်ပေးဖို့ကျွန်တော်တို့အကြံပေးတင်ထားပါတယ်ကျွန်တော်တို့ဒီပြည်သူ့လွတ်တော်ကိုပေါ့နော်အောင်မြင်မအောင်မြင်တော့တို့ဆုံးဖြတ်မှာပေါ့တလောကဆိုရင်ကျွန်တော်စိုက်ပျိုးရေးဆိုင်တစ်ခုမှာဒီရင်မနာအောင်ဖြတ်နေဘုဒ္ဓဆီရှိလာပေါ့ triangle လို့ပေါင်းလို့မျိုးအဲ့ဒီမှာအလွဲတကူကျွန်တော်တို့ဘာမှစစ်ဆေးမင်းမြန်းခြင်းမရှိဘဲနဲ့ကျွန်တော်ရောင်းလိုက်တယ်ဒါတွေကပြောမယ်ဆိုဘယ်သူမှတောင်းမရှိသေးဘူးခုနစိုက်ပျိုးရေးဦးစီးဌာနပေါ့ဒီစိုက်ပျိုးရေးအယောင်ဆိုင်နေမှာအဲ့ဒါဒီတပ်ဆိုင်ရာအခွင့်မပြုတဲ့register လုပ်မထားတဲ့ပိုးသက်စီတွေဓာတ်နေဩဇာတွေအများကြီးနောက်ခုနပြောတဲ့ပိုးသက်စီအလွဲသုံးစားမှုပေါ့ဒီပိုးသက်စီကတီးနှက်မှာပဲသုံးရတဲ့ဥစ္စာဘာဖြစ်လို့ငပိငချောက်တွေမှာသုံးတယ်လဲပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်ပိုးသက်စီဥပဒေကိုပြင်ဆင်ချက်ကျွန်တော်ပြည်သူ့လွတ်တော်တင်ပါတယ်ခုချိန်ထိတော့ reply မလာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆွေးနွေးပေးပါအောင်အဓိကစားစာနဲ့ဆေးဝါးတွေကျွန်တော်တို့ဝန်ကြီးဌာနတက်ဆိုင်ရာအဓိကစိုက်ပျိုးရေးနဲ့ဒီကျန်းမာရေးဝန်ကြီးဌာနမှာ coordination အားနည်းနေရတာဒါလုံးဝကိုကျွန်တော်သိကြတယ်ပူးပေါင်းဆောင်ရွက်ဖို့လိုတယ်နောက်တစ်ခုကကျွန်တော်တို့စားသုံးသူအနေနဲ့တောင်းဆိုချင်တာကကျွန်တော်တို့က FDA မဟုတ်ဘဲနဲ့ကျွန်တော်တို့ independent body မျိုးကိုကျွန်တော်ဖြစ်တင်ပါတယ်စောင့်ကြည့်မယ်စောင့်ကြည့်မယ်ဟာ FDA ကတူ authority တွေကနေယူပြီးတော့မှလွတ်လပ်တဲ့အဖွဲ့အစည်းကိုတူစောင့်ကြည့်ချက်ဟာပူကောင်းပါတယ်ဒါနိုင်ငံကမှလုပ်နေတဲ့အဖွဲ့အစည်းပါဟို structure ပါ FDA ကတကယ်ကိုလုပ်နေတာကောင်းတယ်ဒါပေမဲ့ FDA ကအဲ့ဒီအဖွဲ့ကိုပဲတူကသူလိုချင်တဲ့စင်တန်းရောက်တဲ့ဟာကိုလုပ်ခိုင်းဖို့ implementation လုပ်ခိုင်းဖို့သူကစောင့်ကြည့်ရမှာပါဒါအစိုးရပိုင်းလုပ်ရမှာပါနောက်တစ်ခုကဘာပဲဖြစ်ဖြစ်ကျွန်တော်တို့ consumer education မြန်မာနိုင်ငံက immediate အားနေပါတယ်အဲ့တော့အဲ့ဒီဟာကိုကျွန်တော်တို့ကဒီနေရာမှာကျွန်မတစ်ချက်မေးချင်တာကတတိယ media တွေရောတာဝန်ကျေးရလားတတိယ media တွေမှာလည်းအားနေချက်တွေရှိရဗျဘာလဲဆိုတော့ပြီးခဲ့တဲ့နှစ်ရက်လောက်ဖြစ်သွားတဲ့တတိယ media ပြည်ထနာဆိုဆရာတို့အားလုံးလည်းသိကြပါမယ်လေဒါကျွန်တော်တို့စာရေးကြောင်းဟိုတရားကျူတာတဲ့ကိစ္စပါเนาะဒါတတိယ media ရဲ့ byline ကိုကျွန်တော်တွားသိရတယ်အဲ့တော့တတိယ media ရဲ့ဘလောက်သူတို့independent ဖြစ်ပြီးတော့ဘလောက်ကြည်သူကယုံကြည်ရတဲ့သတင်းမီဒီယာဖြစ်နေပြီလေအဲ့ဒါလည်းဆရာတို့ကိုပြန်ပြီးမေးခွန်းထုတ်ဖို့လိုရပြနောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်တို့သတင်းမီဒီယာတွေကမှန်ကန်တဲ့သတင်းအချက်အလက်တွေကိုကျွန်တော်တို့စားသုံးသူတွေကိုပေးနိုင်ဖို့သူတို့ပြင်ဆင်ရမယ်ကြိုးစားရမယ်ထို့သူပဲသတင်းမီဒီယာရဲ့ watchdog ပေါ့နော်အဲ့လိုအနေနဲ့ကျွန်တော်အစိုးရကလည်းပဲသူတို့ကစောင့်ကြည့်တဲ့အနေနဲ့ကျွန်တော်တို့ဓာရီယာသူတို့မှာတကယ်ကို authority ရှိရပေါ့ဗျာဒါပြည်သူကယုံကြည်ရတဲ့ authority ဆိုတော့ကျွန်တော်ထင်တယ်အဲ့ဒါတွေကဆက်ဆက်နေလို့ပါဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဒီကနေ့အစီအစဉ်ကိုဒီလောက်နဲ့ပဲကျမတို့ရန်နာလိုက်ပါမယ်အဓိကလာရောက်ဆွေးနွေးပြီးတဲ့ပုံပုံများကိုအထူးကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့အခုဒီနေ့အစီအစဉ်ကိုကျမပေါ့နော်ရုပ်လုံးဖော်ပြီးတော့ရေးဆွဲမဲ့ကာတွန်းဆရာရှိပါတယ်ဒီကနေ့ဆွေးနွေးချက်တွေကိုဗာနဲ့များရုပ်လုံးဖော်ပြီးတော့ဘယ်လိုဆွေးနွေးထားလဲဘယ်လိုဖော်ပြထားလဲတစ်ချက်လောက်ကြည့်ရအောင်ပါအခုကတော့ဒီမှာကတော့ဆွေးနွေးနေကြတာကတော့ဒီအစားအသောက်နဲ့ဆေးဝါးအနေနဲ့ဆွေးနွေးနေကြတာ
အခုကပြည်သူတော်တော်များလည်းခံနေကြရတာပါအဲပြည်သူတွေကလည်းစင်းရဲလို့ရှိရချမ်းသာလို့ရှိရအစားအစာတစ်ခုကိုစားမယ်ဆိုရင်အဲဒီအားမှာဘာပါလဲညာပါလဲသိဖို့အတွက်ကျွန်တော်တို့တခွဲခိုင်းဘယ်သူမှမဝင်နိုင်အဲ့တော့ကြောင့်မလို့ကဲအားဆိုလို့ရှိရင်ကိုယ့်ကိုချမ်းဆိုင်စားမယ်ကွာဆိုတော့လေတိုက်ခန်းနေတဲ့နေရာတဲ့လူလည်းများတယ်ကိုယ့်ဝေလေးတော့ကိုယ်ချောက်မနေလှမ်းနေရမှာဒီဟာဟိုမိသားစုတစုလုံးတင်းနစ်ပတ်လုံးစားလို့ဆိုတော့မဖြစ်နိုင်ဘူးပေါ့အဲ့တော့ဒီစိုးသေးတွေကတောက်လျှောက်ကမိမိနေရကျွန်တော်ရှေ့မျိုးဆက်မိတယ်ခုနဟိုဒီဆရာဆရာမတို့ရှေ့ဟိုကျွန်တော်တို့မျိုးဆက်မိတယ်နောက်မျိုးဆက်လည်းမိအောင်ပါအဲ့တော့ကျွန်တော်တို့ကဒီຢာတွေဘယ်လိုလုပ်မလဲဆိုတော့စစ်စေးတွေ့ရှိလို့ရှင်ပစ္စည်းသိမ်းအောင်လောက်နည်းနည်းပါပြောလောက်မလုံးတော့ဘူးထိရောက်တဲ့ပြစ်တယ်တော့ကာကွယ်ပြစ်မှာရဒီမှာတော့ကျွန်တော်ကတော့ဒီဟာတွေအားလုံးဟိုဘသူအပြစ်လို့မပြောတော့ဘဲနဲ့အလှပမမောတဲ့ဟိုကြိုက်တဲ့အိမ်တော်ရှင်မနဲ့ဟာသာနှောတက်တဲ့ယောက်ျားတယောက်ရဲ့ဒီဟာလေးကိုပဲကျွန်တော်ရေးပြထားပါတယ်သူကတော့ဒီမှာမျိုးသမီးကမောင်ရဲတဲ့ချစ်လေးစပင်နဲ့စေးအလှဆိုးကျင်တယ်သူကစပင်နဲ့စေးဆိုးကျင်တယ်တင်သားရင်သားလည်းကိတ်ချင်တယ်သူများလို့သူကပိတ်နေလို့အချိုရဲလည်းတင်နေလို့ခွဲစိတ်ပြုတ်မြစေတဲ့တယောက်ကြလည်းအုံနောက်ကတော့ဒါမြောက်ကွာငါတို့နေတိုင်းစားနေဆေးရီစားစားရမယ်မင်းတို့ကျွန်တော်အကုန်ပါပဲဟုတ်တယ်လေစိုးသေးပါတယ်သူကစမင်းစိုးစိုးဆိုးကျင်တာဟိုမှာတင်သားရင်သားလည်းကိတ်ကျင်တယ်ပွာသေးပါတယ်နော်မှာကြာသေးသူအရွယ်လည်းတင်နေတယ်ရတယ်တရှိခံသေးပါတယ်အကုန်ပါတယ်ဒီလောက်ပါပဲဟုတ်ကဲ့ဒီကနေ့အစီအစဉ်ကိုကာတွန်းဆရာရဲ့သရုပ်ဖော်ချက်လေးနဲ့ပဲရန်နာလိုက်ပါတယ်လာရောက်ဆွေးနွေးပေးတဲ့အဓိကဆွေးနွေးပေးတဲ့ပုံကုတ်များကိုအထူးကျေးဇူးတင်ရှိပါတယ်ဒီမှာလာရောက်ပြီးတော့နားထောင်တဲ့ပရိသတ်အားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်အဲကျမတို့ကိုဆက်လက်ပြီးတော့ဆွေးနွေးကြတယ်ဆိုလို့ရှိရင် DVB Debate Facebook မှာမှတ်ချက်ပေးပြီးတော့ဆွေးနွေးလို့ရပါတယ်အဲကျမတို့ဒီနေ့ဆွေးနွေးထားတဲ့အစီအစဉ်ကို dvbdebate.net website မှာတွားရောက်ကြည့်ရှုလို့ရပါတယ်ကျမတို့စီကို email ရေးကြတယ်ဆိုရင်တော့ debate@dvb.no ကိုစာရေးပြီးတော့ကြံပေးဆွေးနွေးလို့ရပါတယ်လို့ပြောချင်ပါတယ်ကျမကတော့အေးအေးမှမှာရှင်